ပဲဂိုးတိုင်းဒေသကြီးအတွင်းအနိုင်ရရှိခဲ့တဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်တွေရဲ့အချက်လက်တွေကိုဖော်ပြပေးသွားပါမယ်2020နိုဝင်ဘာလ10ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့အထွေထွေရွေးကောက်ပွဲမှာပဲခူးတိုင်းဒေသကြီးအတွင်းကအမျိုးသားလွှတ်တော်ကိုယ်စားလှယ်12နေရာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကရာနှုတ်ပြည့်အနိုင်ရရှိခဲ့ပါတယ်အနိုင်ရရှိခဲ့တဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်12ဦးစလုံးမှာဗမာတိုင်းရင်းသားတွေဖြစ်ပြီးတော့အမျိုးသား17ဦးနဲ့အမျိုးသမီး2ဦးတို့ပါဝင်ပါတယ်ပညာရေးချင်းတွေကတော့12ဦးစလုံးဘွဲ့ရရှိထားသူတွေဖြစ်ပြီးတော့စိပညာဘွဲ့ရရှိထားသူ6ဦးဥပရေဘွဲ့ရရှိထားသူ3ဦးနဲ့ဝိဇ္ဇာသိပ္ပံဘွဲ့ရရှိထားသူ3ဦးတို့ဖြစ်ပါတယ်အသက်25နှစ်ကနေအသက်35နှစ်တွင်ပါဝင်သူ2ဦးအသက်36နှစ်ကနေ45နှစ်အတွင်ပါဝင်သူ2ဦးအသက်46နှစ်ကနေ65နှစ်အတွင်ပါဝင်သူ9ဦးနဲ့အသက်66နှစ်ကနေ85နှစ်အတွင်ပါဝင်သူ2ဦးတို့ဖြစ်ကြပါလေ။လွှတ်တော်အတွေ့အကြုံတွေအရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့2010နောက်ပိုင်း2012ကြားဖြတ်ရွေးကောက်ပွဲကနေဝင်ရောက်ရှင်ပြိုင်အနိုင်ရခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တွေလည်းပါဝင်ပါလေ။မျိုးသားလွှတ်တော်အတွဲလွှတ်တော်ကိုယ်စားလှယ်ဟောင်း9ဦးနဲ့ကိုယ်စားလှယ်လောင်းအသစ်5ဦးတို့ရှိပါတယ်2012ကြားဖြတ်ရွေးကောက်ပွဲ2015အထွေထွေရွေးကောက်ပွဲနဲ့2020အထွေထွေရွေးကောက်ပွဲတွေမှာ၃ကြိမ်ဇက်တိုက်အနိုင်ရခဲ့တဲ့သူ2ဦးပါဝင်ပြီးတော့2015အထွေထွေရွေးကောက်ပွဲနဲ့2020အထွေထွေရွေးကောက်ပွဲမှာနှစ်ကြိမ်ဇက်တိုက်အနိုင်ရရှိခဲ့သူ6ဦးပါဝင်က2020အထွေထွေရွေးကောက်ပွဲမှာအသစ်ဝင်ရောက်ယှဉ်ပြိုင်ပြီးအနိုင်ရရှိခဲ့သူ5ဦးတို့ဖြစ်ပါတယ်ခင်ဗျာ။